အားလုံးပဲမင်္ဂလာပါရှင်ရှင်ပေါ့စကတ်ကပါဒီနေ့မှာတော့ဒီမှာကညကြီးရဲ့လွမ်းစာဆိုတဲ့စာအုပ်လေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်သို့ဒီမှာဘာမှမအောင်မြင်ခဲ့ဘူးထွက်သွားရမယ်ဆိုရင်မြေလက်မြို့လေးတစ်မြို့ကိုရွေးချယ်ဖြစ်မယ်တင်တယ်တင်တင်တဲ့ခြံဝန်းလေးမှာတတားအိမ်ဒီတလုံးဆောင်မယ်ခြံပပက်လေးမှာစကူပန်းတွေဆိုင်မယ်အနီအောင်တစ်မျိုးပဲဆိုင်မယ်အသက်30လောက်မှာပဲဘဝကိုအရှုံးများများနဲ့ညီငွေစိတ်ကုန်ခဲ့တဲ့မိမမို့ရနဲ့တင်ပန်းလှလှလေးတွေမလိုတော့တော့ဘူးထင်တာပဲအိမ်ကိုမိုးပြရအောင်သုံးမယ်အိမ်ရှိမှာစားလိုက်ပုံလေးတစ်ပုံထားမယ်ပိုက်ဆာမအိမ်ကိုပြန်လာတတ်တဲ့ကြောင်တကောင်မွေးမယ်သပင်းရှိဆက်ထားမယ်စိတ်ကိုလည်းရှိရှိထားမယ်အချိန်တွေကုန်ပါသည်ဒီအတိုင်းလွတ်ထားလိုက်မယ်အသက်ကိုအလဟသက်ကြီးကြီးပြစ်မယ်နေလို့တိတ်ပြင်လာရင်အဝေးကြီးကိုငေးမယ်တည်ခြင်းရှင်ခြင်းတွေကိုလည်းမတွေ့တော့ဘူးယုံကြည်ရာတွေကိုလည်းစကားတိုက်ပြီးမစစ်တော့ဘူးတည်ဝတ္ထုတွေလည်းဝင်လိုက်ထွက်လိုက်တွေမလုပ်တော့ဘူးစုစုံအောင်ဖတ်မယ်တမယာရေးတောက်မယ်စပယ်ပန်းပန်မယ်တိတ်ကြိုးစားနေတဲ့လူတွေတွေ့ရင်နားမလည်ဘူးလို့ပြောပြမယ်ဘူကော့စကီကသူ့အုပ်ကူမှာမကြိုးစားနဲ့လို့ရေးထားတယ်ကျမတည်သွားရင်တော့ကြိုးစားလဲလက်ကားပဲလို့ရေးခိုင်းမယ်ကျမကမအောင်မြင်သူပဲအဲ့ဒီဘက်မှာပျော့ပျော့ရွှင်ရွှင်မှာပဲစိတ်မပူပါနဲ့မိုးပါတဲ့မြေလက်မြို့လေးမှာကျမနေသားတကြဖြစ်မှာပါဒေသထွက်ပန်းလေးတွေကိုအချောက်ခံပြီးစာလိုက်ကနေပို့ပေးလိုက်မယ်တခါတလေတိမ်မြင့်တစ်စားနှစ်စားပါမယ်တခါတလေဖုံမုတ်နည်းနည်းပါမယ်နေကြာတွေပွင့်ရင်တော့တည်တည်ချာချာပါစေထုံးပြီးပို့လိုက်ပါမယ်ဘာရင်မဟုတ်ပါဘူးစကူပန်းနီအောင်နေစိုက်တယ်ဆိုတာမုန်းနေလို့လာပြောမဲ့သူအလွယ်တကူရှာတွေ့နိုင်အောင်ပါ